Hello, alo mi ngalaw ba. Bo ma chang ngani chu so ba le. So lo Newcastle tin ye kwin lin sa ma phit de Sancho Tonali ga le shi ma 10 la ti ti ban khan le ya bi. Da chan lo lun ge de 2 pat 3 pat law ka de ga Sancho Tonali ga ba no tu ku dai AC Milan ma shi tin dong ga ba ya. Long ka za ka sa yin ne patat pi lo pa win patat khe de so pi lo tu win khan tha da chang ဘလုံးလောကကနေသူ့ကိုဘန်းခံရဖို့အတွက်ကျွန်တော်တတိနေကထွက်ထားပြီးသားဆိုတော့ဒီနေ့မှာဆိုလို့ရှိရင်ကျွန်တော်တို့ဘောနော်ဒီကစားမဖြစ်သူက10လတိတိဘန်းခံလေရပြီဆိုတော့ဒါကနျူကာဆယ်အတွက်ဘယ်လောက်ထိဆုံးရှုံးသွားစီမလဲဒီဟာဒီနျူကာဆယ်ရဲ့ဘောနော်ကျွန်တော်တို့မျောလင့်ထားတဲ့အရာတွေအတွက်ဘယ်လောက်ထိကျွန်တော်တို့အနေနဲ့စိတ်ပူစရာဖြစ်သွားမလဲပေါ့ဆန်ထရိုတိုနာလီကိုဆုံးရှုံးရတာကဆိုတော့ဒါလေးကျွန်တော်တို့အနေနဲ့နော်ဒီနေ့မှာဆွေးနွေးသွားရအောင်ပါโอเคဆိုတော့ဆန်ထရိုတိုနာလီကကျွန်တော်တို့အနေနဲ့10လတိတိဘောလုံးလောကကနေဘန်းခံရတယ်ဆိုတဲ့အခါကျတော့ဒီလာမယ့်ဘောနော်နျူကာဆယ်နဲ့ဒီတရားဒီလုံးပေါ့နော်ဒီတရားဒီလုံးသူ့အနေနဲ့ပါဝင်ခွင့်ရတော့မှာမဟုတ်ဘူးဒါအပြင်အကယ်လို့အီတလီကကျွန်တော်ယူရိုမှာ qualifying ဖြစ်ရင်တောင်မှဒီ2024ခုနှစ်ဂျပန်အဲဂျာမနီနိုင်ငံမှာကျင်းပမယ့်ယူရိုပြိုင်ပွဲကြီးမှာလည်းသူကလွဲချော်သွားပြီဆိုတော့ဒါကနျူကာဆယ်နဲ့အီတလီတို့ရဲ့ဒါ imminent ကိုကြီးမားတဲ့ဆုံးရှုံးမှုဒါအီတလီကတော့လောလောဆယ်မှာ qualifying ဖြစ်ဖို့ကိုတိုင်းပတ်နေတာဆိုတော့ထားအောင်နျူကာဆယ်အတွက်ကျတော့ဒီကစားမဖြစ်သူကိုကျွန်တော်ဆုံးရှုံးရမှာကတော်တော်ကိုတိုင်းပတ်တယ်ဘာလို့လဲဆိုတော့နျူကာဆယ်ဟာဒီကစားမအပေါ်မှာကွင်းလယ်မှာ Bruno Guimaraes နဲ့ Dan Du တော်ကူအားကိုးနေရတဲ့အသင်းမျိုးလေတော့ပြီးခဲ့တဲ့ရာသီကပေါ့နော်အဆင့်ဟို1 2 4ကိုဝင်ခဲ့တယ်နှစ်ပေါင်း20တော်တွင်မှာ Champions League ပြိုင်ပွဲကိုသူပြန်ပြီးတော့ကစားခွင့်ရတယ်ဆိုအဲ့လိုကစားခွင့်ရတဲ့အချိန်မှာဒီပေါ့နော်ကျွန်တော်ဒီပိုင်ရှင်ကြီးကလည်းအသင်းပေါ်မှာအမှန်ကန်အစားထိုးမှုတွေလုပ်ပေးပြီးတော့ Sancho Tonali လိုကစားမမျိုး AC Milan ရဲ့အရေးပါတဲ့ကစားမတစ်ယောက်ကိုမရရအောင်ခေါ်ပေးထားတာပရီးမီးယားလိဂ်ကိုရောက်လာတော့လေ Sancho Tonali ကအချိန်ယူရမယ်ဗာမယ်ဒီမရှိပဲနေပေါ့နော်တခါတည်းခြေသွမ်းပြနိုင်နေဗျာခြေသွမ်းပြနိုင်ပြီးတော့ဒီဂျိုလင်တန်တို့ပါလို့ဒံရပြက်တနာတွေခဏတိုင်းဒီရာဒီမှာဂျုံနေရတဲ့အနေထားမှာတူနာလီယာအရေးပါတဲ့ကစားမတစ်ယောက်ဖြစ်ပါဝင်ခဲ့တာဆိုတော့ Sancho Tonali Bruno Guimaraes နဲ့သူ့ပြီးမှာ long step ပေါ့နော်ဒါမှမဟုတ်ဆိုလို့ချင်းလေ Jacob Murphy ဒါမှမဟုတ်ဆိုလို့ချင်းလေကျွန်တော်တို့ Joe Willock ပေါ့တခါတလေမှာတုံးနေဆိုတော့ဒီကွင်းလယ်မှာ Sancho Tonali ယာအများကြီးအရေးပါတယ်ဒါကြောင့်လည်းပဲကျွန်တော်ဒီရာဒီမှာဂျိုလင်တန်ကပြီးခဲ့တဲ့ရာဒီကလောက်ထိ Newcastle အတွက်ကစားပေးထားခြင်းမရှိဘူးဆိုပေမဲ့ Newcastle ရဲ့ results တွေကတော်တော်ကိုအချိန်ကြီးကောင်းနေတာဗျာဆိုတော့ Newcastle အနေနဲ့ဒီရာဒီမှာသူတို့မှမျောလင့်ချက်ကထားထားတယ်ဗျာဥမာဖလားတစ်လုံးရဖို့ဖလားတစ်လုံးရဖို့လို့ပြောလိုက်တဲ့အခါမှာဟာဘလို့ရမှာလဲပါညာမှန်တယ်ထားပါတော့ကျွန်တော်တို့လည်းလက်ရှိမှာနှစ်ပေါင်း20တိုးတွေမှာပထမဆုံးပြန်ကစားတဲ့ Champions League အုပ်စုမှာဆိုလို့ရှိရင်လည်းပဲတခြားဥရောပနိုင်ငံအသင်းတွေနဲ့ထိပ်သီးအသင်းတွေနဲ့ကြည့်သူတွေ့တာတွေ့ပြီးတော့ဒီထဲမှာသူတို့အတွက် chance ကရှိနေသေးတယ်မင်းညာကဒေါ့မွန်ကိုသာမရှုံးသေးတဲ့ပွဲစဉ်မတိုင်ခင်မှာသူတို့ကထိပ်ဆုံးကနေရက်တည်နေတာဆိုတော့ကကြတော့ဒေါ့မွန်ကိုရှုံးသွားပြီးတော့သူတို့အဆင့်နှစ်တွေသုံးနေသူရောက်သွားတယ်ပေါ့နော်။အဲတော့ရောက်သွားပြီးတော့ဒီဒေါ့မွန်ရဲ့အိမ်မွေးကိုသွားကစားမဲ့ပွဲစဉ်တွေသူတို့ရှိနေသေးတယ်။ဆိုတော့သူတို့ရဲ့အုပ်စုမရဏအုပ်စုမှာနျူကာဆယ်ဟာအလောက်ထိခြေသွမ်းကစူးစူးဝါးဝါဖြစ်မနေဘူး။မျောလင့်ချက်ရှိတယ်ဗျာနောက်တစ်ဆင့်ကိုတက်ဖို့အတွက်။အကယ်လို့အုပ်စုကနေနောက်တစ်ဆင့်ကိုတက်ပြီးဆိုရင်ဒီအုပ်စုတွေကတက်ပို့ပြီးတော့တက်တာမဲ့အသင်းတွေနဲ့တွေ့ဖို့အတွက်ကအခြေအနေကအများကြီးရှိတယ်။ဒါကပါကိုပြောသေးလို့ဆိုတော့နောက်ထပ်တစ်ဆင့်ထပ်ပြီးတော့ Champions League မှာလည်း Newcastle ကတက်နိုင်ကြီးရှိရဗျာဒါကိုကျွန်တော်တို့ပြောတာဆိုတော့ Premier League ကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်လည်းအဆင့် 1 2 4 တွင်ပြန်ပြီးတော့ဝင်နိုင်ဖို့ကသူတို့မှာ chance ရှိတယ်เนาะပြီးခဲ့တဲ့ရာသီကအဆင့် 4 တွင်ဝင်နိုင်ခဲ့တယ်ဒါပေမဲ့ဒီရာသီမှာပို့ပြီးတော့ကောင်းတဲ့အသင်းတွေရှိလာပြီဆိုတာမှန်တယ်ဒါပေမဲ့ Newcastle အတွက်ကတကယ်တကယ်တန်းကပေါ့เนาะအဲ့ဒီ chance ကရှိသေးတယ်ဆိုတော့ဒီရာသီမှာစပါးကပြီးခဲ့တဲ့ရာသီကလည်းပို့ကောင်းနေတယ်Arsenal ကလည်းပူပြီးတော့ပြီးခဲ့တဲ့ရာသီကလည်းပူကောင်းနေတယ်လို့ Manchester City ကလည်းထုံးစံတိုင်းကောင်းနေတော့မယ်။ဒါအပြင် Liverpool team ကလည်းပြီးခဲ့တဲ့ရာသီကလည်းပူကောင်းလာပြီဆိုတော့ 1 2 4 အတွင်းမှာဒီ၄အသင်းကအမှတ်ခံချက်အများကြီးရှိတဲ့အသင်းလို့ပြောလို့ရတယ်။ဆိုတော့အဲ့ဒီတဲမှာမှကျွန်တော် Arsenal ရဲ့ Manchester City ရဲ့ဒီဘယ်လိုပြောလဲဆိုတော့ဟို Liverpool team ရဲ့၃အသင်းရဲ့လောက်ကပဲရာသီကုန်ထိကောင်းနိုင်ချေရှိတယ်ဆိုတဲ့အရာမျိုးမြင်ထားကြတာ။ဘာကြောင့်စပါးကိုအဲ့လောက်ထိတချို့လူတွေကမမြင်ကြလဲဆိုတော့စပါးမှာက Madison ကိုအရင်အားကိုးနေရတာတကယ်လို့ medicine တစ်ခုခုဖြစ်သွားရင်သူ့နေရာကိုအစားထိုးနိုင်တဲ့ကစားမတစ်ယောက်မရှိတာဒါမျိုးတွေကြောင့်ယာတီကုံထိလုံနိုင်ပါမလားဆိုတဲ့မျှော်လင့်ချက်တွေရှိနေသေးတာအဲ့လိုရှိနေတဲ့အခါကျတော့အဲ့ဒီနေရာကို Newcastle ကဝင်ယူနိုင်မှာပဲဆိုပြီးတော့မျှော်လင့်ချက်ကထားထားတာဗျာ Newcastle ရဲ့လက်ရှိပုံစံကိုကျွန်တော်တို့ကြည့်ရင်လည်းသူတို့အတွက် chance ကရှိတယ်အဲ့ဒီကတည်းကကျွန်တော်တို့ဖလားရနိုင်ခြေရှိတဲ့ campaign တစ်ခုဖြစ်တဲ့ဒီဘယ်လိုပြောလဲဒီအဝါကိုကျွန်တော်တို့ကြည့်တော့လေ EFL ကကိုကျွန်တော်တို့ကြည့်တော့လေ Lotte မှာ Manchester United နဲ့တွေ့နေတယ်နောက်ဆက်ကိုကြော်လာပြီးတော့နော်ဒီ Manchester City ရောအဲ့ဒီကမ်ပိန်းမှာမရှိတော့ဘူး။နောက်ပြီးလို့ချင်းစပါးရောအဲ့ဒီကမ်ပိန်းမှာမရှိတော့ဘူး။ဆိုတော့ Newcastle အတွက်က chance ကရှိတယ်။လက်ရှိ United နဲ့တွေ့နေတဲ့ဆိုပေမဲ့လည်း United ရဲ့အခြေအနေနဲ့ Newcastle ရဲ့အခြေအနေကိုကျွန်တော်ကြည့်တဲ့အခါမှာ Newcastle ရဲ့ဘက်ကပို့ပြီးတော့အဆအဆရတာနေတယ်ဗျာ။ဆိုတော့နောက်တစ်ဆင့်ကိုတက်နိုင်ကြီးကရှိသေးတယ်။နော်ဒီလိုဖလားမရတာကြာလှပါပြီ။ဒီပိုင်ရှင်ကြီးရဲ့အောက်မှာဖလားရဖို့ဆိုလို့ရှိရင်အနည်းဆက်ဆုံးလို့ပြောနေတာဒီကာရာဘောဖလားပဲ။ဆိုတဲ့အခါကျတော့ဒီယာဒီမှာအဲ့လိုမျိုးမျှော်လင့်ချက်တွေအကြီးကြီးရှိတယ်ဗျာ။နော်ချန်ပီယံလိဂ်ကနေပြီးတော့လေအုပ်စုကနေနောက်တစ်ဆင့်တက်ဖို့ပရီးမီးယားလိဂ်မှာ top 4ပြန်ပြီးတော့ဝင်ဖို့
နောက်ပြီးလို့ရှိရင်ကာရာဘောင်းမှာဆိုလို့ရှိရင်ဖလားရနိုင်ဖို့ဒီလိုမျိုးမျောလင်းချက်တွေရှိတယ်အဲ့ဒီမျောလင်းချက်တွေမှာလည်းစန်ထရိုတူနာလီကအရေးပါတဲ့ကစားမတယောက်အဲ့ဒီမျောလင်းချက်တွေကိုဖြည့်ဆည်းပေးနိုင်တဲ့ကစားမတယောက်ဖြစ်နျူကာဆယ်မှာတွေ့ထားရတာပြဿနာကဘာလဲဆိုတော့အခုဆက်ဆယ်လဘန်းခံရပြီဂျာဒီကွန်တီနျူကာဆယ်နဲ့လွဲတော့မယ်ယူရိုပြိုင်ပွဲကြီးလည်းသူလွဲတော့မယ်ဆိုတော့နျူကာဆယ်အတွက်တတော်ကိုကြီးကြီးမားမားဆုံးရှုံးသွားတာနျူကာဆယ်ကလက်ရှိကျွန်တော်ပရီးမီးယားလိဂ်ကထိပ်သီးအသင်းတွေလိုမျိုးဤစနစ်အပေါ်ကိုတအားကြီးမိတည်တဲ့အသင်းမဟုတ်ဘူးအဲဒါလို့နော်ဒါအသင်းတိုင်းမှာနီးစနစ်ကတော့ရှိတယ်ဗျဒါပေမဲ့နျူကာဆယ်ရဲ့ဘက်ကသူတို့လိုမျိုးခက်ခဲတဲ့အသင်းတွေနဲ့တွေ့ပြီးဆိုလို့ရှိရင်နီးစနစ်ဆိုတာမျိုးထက်ပါနော်တယောက်ချင်းစွမ်းဆောင်ရည်တွေကစားသမားတွေရဲ့ energy နဲ့လှုပ်အားနှုန်းကောင်းတာတွေနော်ဒါ intensity အမြင့်မြင့် high intensity နဲ့ကျွန်တော်ကစားတာတွေဒါတွေကိုအားကိုးတာအဲ့ဒီတည်းကမှကွင်းလေလှုပ်အားနှုန်းကလည်းအရန်အသက်အသင်းအတွက်အသက်သွေးကြောလို့ပြောလို့ရတယ်ဆိုလက်ရှိဆုံးရှုံးလေးရတဲ့ကစားမဖြစ်တဲ့ central tunari ဆိုတာကလည်းမိနစ်90အပြည့်ကျွန်တော်အနေနဲ့တောက်လျှောက်ပြေးနေတဲ့ကစားမမျိုးဒီလိုကစားမမျိုးကိုရာသီကုန်အထိပေါ့နော်ကျွန်တော်ဆုံးရှုံးရမယ်ဆိုတာကဇန်နဝါရီမှာပြန်ပြီးတော့အစားထိုးနိုင်ရဲ့အစားထိုးမထိုးနိုင်ဘူးဆိုလို့ကျွန်တော်နျူကာဆယ်အတွက်ကျွန်တော်တို့ဒါဒီပရီးမီးယားလိဂ်မှာ top 4ပြန်ပြီးတော့ဝင်နိုင်ဖို့ Champions League ကနေပြီးတော့အုပ်စုကနေထပ်ပြီးတော့တက်နိုင်ဖို့တွေကပြပြချင်းနဲ့ကျွန်တော်အနေနဲ့ဒါတန်တရားရှိဖို့ကောင်းလာပြီလို့ကျွန်တော်ယူဆတယ်။ဒါပြတို့တွေကယုံကြည်မှုပြန်ပြီးတော့ရှိပါအောင်မလား။ဒါကြောင့်ကျွန်တော်တို့ Central Tunali ကိုရာသီကုန်အထိကျွန်တော်တို့အနေနဲ့ပေါ့နော်ဆုံးရှုံးရမှာကနျူကာဆယ်အတွက်တော်တော်ကိုကြီးမားတယ်လို့ကျွန်တော်တို့ကယူဆတယ်။ဒီကျွန်တော်တို့ဘောလုံးလောကမှာကဒီပြောင်းဆိုတော့ဒီ Ivan Tony တို့လည်းပြဿနာတွေဖြစ်ထားတာဗျ Sheila Titi ဘန်းခံရတယ်ဒီလောင်းကစားကိစ္စတွေနဲ့ပဲသူကတော့ဇန်နဝါရီမှာပြန်လာတော့မှာဆိုတော့ Central Tunali ကဘန်းခံလေရပြီဆယ်လာဆိုတော့ယာဒီကကုံသွားပြီ Newcastle တို့ကနော်ဆိုတော့ Newcastle အနေနဲ့ဘလို့ပြင်ဆင်မှုတွေဘလို့အစားထုတ်မှုတွေကျွန်တော်ဆက်ပြီးတော့လှုပ်လာမလဲကျွန်တော်ကြည့်ရတော့မယ်ယူရိုအနေနဲ့ရော Newcastle အနေနဲ့ဒါကွင်းလေကိုဇန်နဝါရီမှာအစားထုတ်တင်တယ်လို့ထင်လာဒါမှမဟုတ် Central Tunali ကိုဆုံးရှုံးသွားတာနဲ့အလောက်ထိစူးစူးဝါးဖြစ်သွားတယ်လို့เนาะဖြစ်သွားနိုင်ပြီလို့ထင်ကြလားဆွေးနွေးရပါအောင်အားလုံးကိုချစ်တင်များညီပါတယ်